Okay အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့လက်တွေ့သင်ခန်းစာအနေနဲ့လူကြီးများအတွက် AI သင်ခန်းစာများအခန်း၄ဖြစ်တဲ့AI နဲ့နော်မြန်မာဘာသာပြန်ခြင်းဒါမှမဟုတ်အပင်တွေဓာတ်ပုံတွေဓာတ်ပုံရိုက်ပြီးတော့မေးမယ်အပြင်တွေပစ္စည်းကိုမေးတဲ့ဟာလေးကိုကျွန်တော်လက်တွေ့ပြချင်ပါတယ်ပေါ့နော်ပထမဦးဆုံးကျွန်တော်တို့ကအရင်သင်ခန်းစာတွေမှာလည်းသင်ပြီးသားဖြစ်ပါတယ်ကျွန်တော်တို့ဒီ AI နဲ့ပတ်သက်ရင်ကျွန်တော်တို့ကအခုဆိုရင်ကျွန်တော်တို့ကဘာတွေသုံးတတ်နေပြီလဲဆိုတော့ Gemini ကိုကျွန်တော်တို့သုံးတတ်နေပြီเนาะ Gemini ရှိမယ်ပြီးတဲ့အခါကျတော့ကျွန်တော်တို့ဒီCopilotပေါ့နော်Copilot ရဲ့ Gemini ရဲ့သုံးနိုင်တယ်ဒါပေမဲ့ဖုန်းတွေမှာလည်းတခြားfunction တွေရှိပါတယ်သူတို့ကလည်းဒီ AI ကိုပဲအသုံးပြုပြီးတော့လုပ်ကြတာပါပဲเนาะပထမဦးဆုံးပေါ့နော်မြန်မာဘာသာကိုချက်ချင်းဘာသာပြန်တယ်ဆိုတဲ့ဟာမျိုးလေးချက်ချင်းဘာသာပြန်ဘယ်လိုနေရာမျိုးတွေမှာသုံးဝင်လဲဆိုတော့ဗျာခရီးသွားတဲ့အခါမျိုးလို့ဘာလို့ဆိုသုံးဝင်တာပေါ့နော်ဟိုအိမ်သားတွေပဲလိုက်ရှာတော့အိမ်သားဘယ်လိုရေးထားမှမသိဘူးတချို့ကစာပဲရေးထားတာမျိုးတွေပဲရှိတဲ့အခါကျတော့အဲ့လိုမျိုးလေးတွေသုံးတဲ့အခါကျရင်လိုရတကူပဲအောက်မှဆိုရင်တော့ကျွန်တော်တို့ဒီ Android phone မှာဆိုလို့ရှိရင်တော့ဒီမှာအပေါ်မှာအမြဲတွေ့နေတဲ့ Google ဒါကျွန်တော်တို့ခေါ်တော့ search bar ပေါ့ဗျာဒီ search bar ဆိုတာရှိပါတယ်အဲ့ search bar ကိုနှိပ်လိုက်လို့ရှိရင်ကျွန်တော်တို့ကဒီနာမှာပေါ့နော်တော့ Google Lens လို့ခေါ်တာပေါ့နော်အဲ့ဒါလေးကိုနှိပ်လိုက်လို့ရှိရင်သူကတခါတည်းကျွန်တော်တို့ဟိုပြတာပေါ့ဗျာဟိုမှာဆိုဘာဒီမှာ Google Lens နဲ့ပတ်သက်လို့ရှိရင်လုပ်လို့ရတာတွေတော့အများကြီးပေါ့နော်သူကဓာတ်ပုံရိုက်ပြီးတော့အဲ့ဓာတ်ပုံရှာခိုင်းလို့လည်းရတယ်ဒါမှမဟုတ်ရင်ဘာသာပြန်ခိုင်းလို့လည်းရတယ်ဘာသာပြန်ကြတော့ကျွန်တော်တို့သူက translate လို့ခေါ်တာပေါ့နော် translate ဆိုပြီးတော့ဘာသာပြန်ခိုင်းလို့လည်းရတယ်ကျွန်တော်ဘာသာပြန်တာကိုအမြန်စမ်းကြည့်မယ်ဆိုလို့ရှိရင်သူကကျွန်တော်တို့ဒီဘာသာပြန်တဲ့နေရာမှာမြန်မာကနေမြန်မာကိုပြန်มาတော့ကျွန်တော်ကခုနပြန်ပြမှာနော်ကျွန်တော်ကဒီမှာရွေးထားတဲ့အခါမှာသူက detect language ပေါ့နော် detect language ဆိုတာဘာလဲဆိုတော့ Google တော့သူဆုံးဖြတ်မယ်ဗျာဒီဘာသာစကားဘာဘာသာစကားလဲဆိုတော့နော်အဲ့ပုံမှာမူတည်ပြီးတော့မှကျွန်တော်တို့ကဟိုဘက်ကဘာသာစကားကိုဟိုဘာသာပြန်ပြီးမဲ့ဘာသာစကားကိုကျတော့ကျွန်တော်တို့ကမြန်မာပေါ့နော်မြန်မာဘာမီဆိုပြီးတော့ကျွန်တော်တို့ရွှေ့တာပေါ့နော်ဒါပေမဲ့ဒီမှာတော့အမြဲတမ်းပဲ translate from ဆိုတာဘာသာပြန်မဲ့ဒီဘက်ကနေပဲဘာသာပြန်ပေါ့နော်ဟိုဘက်ကိုဘာသာပြန်မဲ့နေရာမှာ detect language ကိုပဲရွေးပါပေါ့နော်ဒီ language ကအမျိုးရှိရပါဗျာကျွန်တော်ဥမာလေးပြမယ်နော်ဒီမှာဆိုလို့ရှိရင်ကျွန်တော်မှဒီစာအုပ်လေးတုပ်ရှိပါတယ်ဒီစာအုပ်လေးကဒါဆိုရင်ဒါဂျပန်ခရီးသွားပေါ့နော်ခရီးသွားဟို guide book ပေါ့ဗျာအဲ့ဒါကိုကျွန်တော်ကဒါဒီပုံမှာဘာရေးထားလဲဆိုတော့ကျွန်တော်သိချင်တယ်ပေါ့နော်သိချင်လို့ရှိရင်ကျွန်တော်ကဒီ Google Translate ကိုကျွန်တော်သုံးပြီးတော့ကြည့်လိုက်မယ်ဆိုလို့ရှိရင်တော့မြန်မာဆိုတာတွေ့လာသူပေါ်ပါရေပေါ့နော်တန်းပေါ်တယ်ဂျပန်ဘာသာနေပြီးတော့သူမြန်မာဘာသာကိုတန်းပြီးတော့ပြပါတယ်ပြီးတော့ဒီမှာဆိုလဲမြန်မာနိုင်ငံပေါ့နော်အဲ့ဒါမျိုးလေးတွေပေါ့အဲ့ဒါမျိုးလေးတွေပေါ့ဒါပေမဲ့တခုရှိတယ်ပေါ့နော်ဒီ Google Translate ရဲ့ကျွန်တော်အမြင်ပြောရင်တော့အားနည်းချက်ပဲပြောရမလားဘယ်လိုခေါ်မလဲဟိုတိတ်မတိကြတာ तू ကချက်ချင်းဘာသာပြန်တဲ့အခါကျတော့ तू ကနည်းနည်းနှောင့်နှေးချမ်းချမှုနည်းနည်းရှိနှောင့်နှေးချမ်းချမှုဆိုတာကတခါလေကြောက်လို့ရှိရင် तू ကဆုံးဖြတ်ခတ်တာပေါ့ဗျာဟိုဘာသာစကားတစ်ခုကို तू ဒါရိုက်ဘာသာပြန်မယ်ဆိုတဲ့အခါကျတော့ तू ကဆုံးဖြတ်တစ်ခါကျရင်ခတ်တယ်ခတ်တဲ့အခါကျလို့ရှိရင် तू ကဟိုဘယ်လိုပြောမလဲလုံနေရတာတစ်ခါကျလို့ရှိရင်အခုတော်ကြရင်ဒီစာလုံးပြလိုက်နောက်တစ်ခါကျရင်နောက်စာလုံးပြလိုက်အဲ့လိုဖြစ်တတ်တယ်ပေါ့နော်ကောင်းတာကတော့ဘာကောင်းလဲဆိုဓာတ်ပုံအရင်ရိုက်လိုက်ဗျကျွန်တော်ကတော့အဲ့လိုအမြဲကြံပေးတယ်နော်ဟိုဓာတ်ပုံအရင်ရိုက်လိုက်ဒီလိုဓာတ်ပုံလေးရိုက်လိုက်ဓာတ်ပုံရိုက်လိုက်ပြီးတဲ့အခါကျမှဒီမှာဓာတ်ပုံရသွားပြီပေါ့နော်ဒီဓာတ်ပုံရသွားရင်ဒီဓာတ်ပုံကိုမှကျွန်တော်တို့အဲ့ Google Translate နဲ့ဘာသာပြန်ခိုင်းလို့ရတယ်ဆိုတော့ဘယ်လိုပြန်သွားမလဲဆိုတော့ဒီမှာပေါ့နော်ကျွန်တော်ခုနကတော့ဒီရောပြန်ယူလိုက်ရင် Google Translate ရခုနကတော့ကျွန်တော်ရိုက်ထားတဲ့ဓာတ်ပုံလေးဒီမှာလာပြရတယ်တွေ့ရမှာအဲ့ဓာတ်ပုံလေးကိုယူလိုက်လို့ရတယ်ယူပြီးတဲ့အခါကျမှကျွန်တော်ဘာသာပြန်ပေးပါလို့ပြောလိုက်လို့ရှင် तू ကတခါတည်းသူဘာသာပြန်ပေးအဲ့ဒါမျိုးကကျတော့
တွေ့ရမယ်ထင်ပါတယ်နော်အဲ့အမျိုးကကြတော့နည်းနည်းပို့ပြီးတော့တိကျတယ်ဗျ။ तू ကဟိုဓာတ်ပုံကိုတစ်ခါလေးယူပြီးတော့ဘာသာပြန်ရတဲ့အတွက်ကြောင့် तू ကပို့ပြီးတိကျတယ်။ဟိုခုနပြောသလိုပေါ့နော်။ဟိုကတော့အတုံးဝင်နေဓာတ်ပုံတွေပဲရိုက်ဆရာမလို့ live ဖြစ်တဲ့အတွက်ကြောင့်ချက်ချင်းဘာသာပြန်ပြီးတယ်ကောင်းတယ်။ဒါပေမဲ့ကျွန်တော်အမြင်ကတော့လူကြီးတွေတုံးမယ်ဆိုလို့ရှိရင်တော့ဓာတ်ပုံလေးရင်ရိုက်လိုက်ပါ။ဘာမှလည်းပြင်မှန်းတာမဟုတ်ဘူးနော်။ဓာတ်ပုံလေးရင်ရိုက်လိုက်နော်။ကျွန်တော်နောက်တစ်ခုထပ်ပြမယ်နောက်တစ်မျိုးထပ်ပြမယ်ပေါ့နော်နောက်တစ်မျိုးထပ်ပြမယ်ဒီမှာကျွန်တော်မှာဘာလေးရှိလဲဆိုတော့ကျွန်တော်မှာဒါကကျွန်တော်ဒါပစ္စည်းပေါ့ဗျာဝယ်ထားတဲ့ကျွန်တော်ဝယ်ထားတဲ့ပစ္စည်းလေးတစ်ခုပါဒီပစ္စည်းကိုမြင်ရမှာထင်ပါသူကကာဗွန်မိုနောက်ဆိုက်ဒီတက်တာလို့ခေါ်တယ်ဗျာသူကဘာမှသုံးတာလဲဆိုတော့အိမ်ကြီးမှာပေါ့ဗျာဟိုမှာဒီကာဗွန်မိုနောက်ဆိုက်ဆိုတဲ့အစိတ်ရှိတဲ့ဓာတ်ငွေ့ရှိတယ်ဆိုလို့ရှိရင်သူကအချက်ပေးတဲ့ဟာမျိုးပေါ့နော်အဲ့ဒါလေးကိုကျွန်တော်အိမ်မှာဝယ်ပြီးတတ်ထားတယ်အဲ့ဒါကိုပေါ့နော်ကျွန်တော်ကသိကျင်တယ်ပေါ့ဗျာဒါပါလဲပေါ့နော်ဒါပါလဲဆိုတော့ကျွန်တော်သိကျင်တယ်ဆိုလို့ရှိရင်ကျွန်တော်ဘာလို့ရလဲဆိုတော့ကျွန်တော်ဓာတ်ပုံအရင်ရိုက်လိုက်ဗျာအဲ့တော့ခုနကတော့ပြောသလိုပဲဓာတ်ပုံအရင်ရိုက်လိုက်နော်ဓာတ်ပုံအရင်ရိုက်လိုက်ဓာတ်ပုံလေးတစ်ပုံကျွန်တော်အရင်ရိုက်လိုက်မယ်နော်ဒီဟာကိုကျွန်တော်ဓာတ်ပုံအရင်ရိုက်လိုက်ပြီးသွားလို့ရှိရင်ခုနပြောတဲ့ဒီ search bar ကိုပြန်သွားပေါ့နော်ဒီဟာလေးကိုပြန်နှိပ်ပြီးတဲ့ခါကျလို့ရှိရင်ခုနကတော့ကျွန်တော်ပြရတဲ့ဒီ image ပေါ့နော်ကျွန်တော်တပုံနည်းနည်းလေးဝါးနေလို့နော်မြင်ရမှာထင်ပါတယ်ခုနကကျွန်တော်ရိုက်ထားတဲ့ဒီဟာလေးကိုပြန်ယူလိုက်လို့ရှိရင် तू ကအရင်ဆုံး तू ကသူ့မှာကဒီ Google Lens လို့ခေါ်တာပေါ့နော်ဒီ Google Lens မှာ function နှစ်ခုရှိတယ်ဗျတစ်ခုကဘာလဲဆိုတော့ तू က search လုပ်ပြီးတဲ့ function ဒါပါလေဆိုတော့ search လုပ်တဲ့ function ပေါ့နော်နောက်တစ်ခုကတော့ translate လုပ်ပြီးတဲ့ဘာသာပြန်ပြီးတဲ့ function နော်ဒီမှာ तू ကဒီမှာကျွန်တော် तू ကတခါတည်း तू ကမြန်မာဝယ်လို့ရတယ်ဘာညာပေါ့ဗျာအဲ့ဒါကြီးတခါတည်းပြရတယ်နော်ကျွန်တော်ကအဲ့ဒါတွေမလုပ်ချင်ဘူးကျွန်တော်ကဟိုဘာသာပြန်နေတယ်ဆိုဒီမှာဒီဘာသာပြန်တာလေးကိုနှိပ်လိုက်လို့ရှင် तू ပြရနော်ဒီမှာ तू ရေးထားလေးတွေ့မှာပေါ့နော်ကာဗွန်မိုနောက်ဆိုက်ဒီတက်တာတဲ့ကာဗွန်မိုနောက်ဆိုက်ကိုဟိုဘယ်လိုပြောမလဲသူကလုတ်တဲ့ဟာပေါ့ဗျာနည်းနည်းကျွန်တော်ချဲ့ပြပါမယ်နော်ပြီးသွားရင်ဒီမှာသူ smart weather ပေါ့ဗျာသူလို့တခါကျတော့လေဘာသာပြန်တာအတိကျတော့မှန်တယ်ဗျဒါပေမဲ့လေဟိုကိုကသိရတာပေါ့နော်ဘာရေးထားတယ်ဆိုတဲ့ဟာမျိုးလေးကျွန်တော်သိရတာပေါ့နော်ဒီမှာဆိုလို့ရှိရင်ပြတယ် Google carbon monoxide detector ဆိုတာပြတယ်ပေါ့နော်အဲ့ဒါက Google Lens ပေါ့နော်ဒါက Google Lens ကိုသုံးနည်းပါနောက်တစ်မျိုးကတော့ကျွန်တော်တို့ကခုနကတော့ဟာမျိုးတွေပဲခုနကကျွန်တော်ဓာတ်ပုံနှစ်ပုံရိုက်ထားတယ်နော်ဒီ mega ဟိုဆောက်တုပ်ရဲ့ကျွန်တော်ဒီ carbon monoxide detector ဆိုတဲ့ဟာကိုကျွန်တော်ဓာတ်ပုံရိုက်တာအဲ့ဒါကိုကျွန်တော်ကဒီပစ္စည်းတွေကဘာလဲဆိုတော့ကျွန်တော်သိကျင်တယ်ပေါ့ဗျာဟိုကျွန်တော်ဓာတ်ပုံရိုက်ထားတယ်ဘလို့သုံးရတယ်ဗျာသိကျင်တယ်ဆိုလို့ရှိရင်ခုနကကျွန်တော်ပြောသလိုပဲကိုပိုင်းတော့ပဲဖြစ်ဖြစ်Gemini ပဲဖြစ်သွားမေးလို့ရတယ်ကျွန်တော်နှစ်ခုအသင်ပေးနော်ကျွန်တော်တစ်ခုတည်းမသင်ပေးဘူးနှစ်ခုသင်ပေးတယ်ဘယ်ရနဲ့ဖြစ်စမ်းကြည့်လို့ရနော်စာဆိုကြပါဗျာကျွန်တော်ကဒီတစ်ခါကျွန်တော်ဒီဝါနဲ့စမ်းကြည့်မယ်ပေါ့ကျွန်တော်ကိုပိုင်လုံးနဲ့စမ်းကြည့်မယ်ပေါ့နော်ကိုပိုင်လုံးမှာစမ်းကြည့်မယ်ဒီမှာအပေါင်းလက္ခဏာလေးတွေ့ပါလိမ့်မယ်နော်အဲ့ပေါင်းလက္ခဏာလေးကိုနှိပ်လိုက်ပေါ်လို့ရှင်သူကဒီမှာဗျာသူကရေးထားလေးရှင်စာလေးတွေတော့တိတ်မမြင်ရဘူးပေါ့နော်ကင်မရာပုံဆိုကင်မရာပေါ့ဗျာခုနကတော့ဟာလိုပါပဲကင်မရာကိုနှိပ်လိုက်ပြီးကင်မရာနဲ့တန်းရိုက်လဲရပါတယ်ခုနကပြောလို့ပေါ့နော်ဒီလိုကင်မရာနဲ့တန်းရိုက်လိုက်လဲရတယ်ပြဿနာမရှိပါမှနော်ရိုက်ရှင်လဲဆိုလို့ရှိရင်ကင်မရာနဲ့တန်းရိုက်လိုက်နော်အဲ့တော့ရိုက်လိုက်ပြီးရင်သူကဒီလိုလေးပြရမယ်ပေါ့နော်ဟာဒီမှာဒီပုံလေးပေါ့ငါတုံးရိုက်ထားရပေါ့နော်အဲ့ဒါကိုဒီပေါ်တင်ပြီးတော့မြန်မာလိုသိချင်မြန်မာလိုပဲမိလိုက်ပါနော်ဒါပါလဲပေါ့နော်ဒါပါလဲဘယ်မှာသုံးတာလဲပေါ့နော်ဒါပါလဲသူရှာပြီးတော့ကာဗွန်မိုနောက်ဆိုက်ဒီတက်တာတစ်လုံးပါဆိုပြီးသူကတေးသိပ်ပြောပြရနော်ကာဗွန်မိုနောက်ဆိုက်တန်းငွေတွေရဲ့တဲ့အန်ဒီရေကိုတဲ့တတိပေးဖို့အန်ဒီသုံးတဲ့ဆက်ပါတဲ့ဆိုတာအနောက်သူအသေးချပြောပြရတယ်ဗျာကာဗွန်မိုနောက်ဆိုက်ဆိုတာဘာလဲနော်ပြီးသွားရင်ဒါဓာတ်ငွေ့မျိုးရန်တွေဒါတွေထွက်တဲ့အငွေ့တွေဘယ်မှာသုံးတာလဲဆိုတော့တဲ့အိမ်မှာဖြစ်တဲ့
ရှိတဲ့နေရာတွေမှာမီးဖို့ကြောင်တို့နော်ဓာတ်ဆီမီးဖို့သုံးတဲ့နေရာတို့ဘာလို့မှတရတယ်ပေါ့ဗျာသူကတဲ့10နှစ်ခံတယ်တဲ့ဘယ်လိုတတ်မလဲဘယ်မှာယူရမလဲဆိုတာဟုတ်တဲ့ပြောပြလို့လည်းရပါတယ်တဲ့နော်ဒါမျိုးပေါ့နော်သူကအဲ့လိုမျိုးကောင်းနေပေါ့ဗျာသူ့ရဲ့အတိတ်ပဲဘယ်လိုပြောမလဲကိုသိကျင်တဲ့ဟာတစ်ခုကိုခုနကျွန်တော်ပြောသလိုပဲဓာတ်ပုံရိုက်လို့လည်းရတယ်ကိုကတခါကြလို့ရှိရင်လမ်းတွေပဲသွားနေတယ်အဲ့လိုမျိုးချက်ချင်းမေးဖို့အချိန်မရှိလို့ရှိရင်ကိုသိကျင်တဲ့ဟာလေးကိုဓာတ်ပုံရိုက်ခဲ့ပါပြီးသွားရင်အိမ်ရောက်မှပြန်ရွေးပါပေါ့နော်ခုနကကျွန်တော်ဓာတ်ပုံနှစ်ပုံထည့်ထားမလားဒီမှာကကျွန်တော်မြင်ရဒါလေးကကင်မရာပုံလေးကကျွန်တော်ဓာတ်ဘရုံရိုက်တာဒီကကျတော့ကျွန်တော်တို့ဓာတ်ပုံလေးကိုစုထားတဲ့ album ပေါ့ဗျာနော် album ကိုသွားကြည့်လို့လည်းရတယ်ကျွန်တော်ဒီစာအုပ်လေးရွေးလိုက်လို့လည်းရတယ်ဒီစာအုပ်ကိုရွေးပြီးတော့ကျွန်တော်ကရွေးလိုက်ရပေါ့ဗျာဒီစာအုပ်ကိုငါဒီစာအုပ်ကြောင်းသိကျင်တယ်ပေါ့နော်နော်အဲ့လိုပေါ့နော်ဒီစာအုပ်ကြောင်းကျွန်တော်သိကျင်တယ်ဆိုလို့ရှိရင်နားလေးဗျာဒီဖုန်းကတော့နည်းနည်းဖြစ်နေလို့ခုနဒီမှာ Gemini ဆိုလဲတူတူပါပဲเนาะ Gemini ဆိုလဲတူတူပဲ Gemini မှာဒီ feature လေးရှိရပါတော့ဒီမှာ gallery လို့ခေါ်တာပေါ့နော်ဓာတ်ပုံတွေမှာရိုက်ဖို့ gallery ဆိုတာရှိတာပေါ့နော်သူ gallery ကိုသုံးမယ်ဆိုလို့ရှိရင်သူကဒီမှာဒီဓာတ်ပုံတွေမှာခုနကကျွန်တော်ကြိုက်ထားတဲ့ဂျပန်စာအုပ်ပုံပေါ့နော်ဒီစာအုပ်လေးကိုကျွန်တော်တင်လိုက်မယ်တင်ပြီးသွားလို့ရှိရင်မီးပါပေါ့ညာဒီစာအုပ်သိပါတယ်တဲ့နော်သူနမေကျော်ခီးသွားစာအုပ်တော့ပါတဲ့ဒီစာအုပ်နဲ့ပတ်သက်ပြီးတဲ့ချက်လက်များကိုအောက်ပါတိုင်းဖိရှင်းထားပါတယ်တဲ့မြန်မာနိုင်ငံဗမာအကြောင်းလမ်းညွှန်ထားတဲ့စာအုပ်ဖြစ်ပါတယ်တဲ့2010နဲ့2020ကထုတ်ခဲ့တာပါတဲ့ဂျပန်ခီးသွားရေးကြားမှာခစ်စားပါတယ်တဲ့အဲ့ဒါမျိုးလေးတွေပေါ့ဗျာသူကအဲ့ဒါလေးတွေကျွန်တော်တို့အကုန်ပြောပြတယ်နော်ဒါကကျွန်တော်တို့ခုနကတော့ပြောတယ်Google နဲ့သုံးတာပေါ့ဗျာခုနကတော့ဟိုကတော့ဘာသာပြန်ပြီးတာဒါကတော့သူကဘာသာပြန်တာတဲ့ပို့ပြီးတော့လေးတက်သွားတယ်ပေါ့နော်သူကကိုကမေးလို့ရတာပေါ့နော်ဘာအကြောင်းဒါဘာစောက်အကြောင်းလဲဘာညာဆိုတာမျိုးကျွန်တော်တို့တခါလေးမေးလို့ရပေါ့နော်ဒါကကျွန်တော်တို့ Google Lens နဲ့ပတ်သက်တဲ့ဟာပေါ့နော်အဲ့ဒါလေးပါနောက်တစ်ခုကဘာကျွန်တော်လည်းပြချင်လဲဆိုတော့အကောဆိုကြပါစို့ဗျာကျွန်တော်တို့ကနိုင်ငံခြားမှာပဲနေတဲ့လူတွေဖြစ်ပါနေကြပါတယ်เนาะကျွန်တော်မြန်မာလူကြီးများဆိုတာကျွန်တော်မြန်မာပြည်ရဲ့လူကြီးတွေတခုတည်းကိုကျွန်တော်ရည်ရွယ်ပြီးတင်တာမဟုတ်ပါဘူးကျွန်တော်တင်ပေးတာဘယ်နိုင်ငံမှာရှိရဖြစ်လူကြီးတွေပေါ့เนาะချို့ဆိုလဲအမေရိကန်ပြည်ထောင်စုတို့ဘာလို့စင်ကာပူတို့ဘာလို့ဒီလူကြီးတွေအားလုံးအကျုံးဝင်ပါတယ်ပေါ့เนาะကျွန်တော်လူကြီးဆိုလူကြီးတွေပဲတင်ပေးတာမဟုတ်ပါဘူးလူကြီးဆိုပြီးတော့လဲလူကြီးတွေပဲတတ်တင်ပေးတာလည်းမဟုတ်ပါဘူးလူလက်တွေရောလူငယ်တွေရောတင်လို့ရပါတယ်เนาะနောက်တစ်ခုပေါ့ဗျာဆိုကြပါစို့ကျွန်တော်တို့စာလေးတစ်စောင်လာတယ်ပေါ့နော်အင်္ဂလိပ်လိုစာလာနိုင်ငံခြားမှာပဲနိုင်ငံခြားမှာနေပဲဆိုပါစို့ဗျာကျွန်တော်တို့အင်္ဂလိပ်လိုစာလေးတစ်စောင်လာတယ်ဘာရေးရမှန်းလဲကိုလည်းမသိနော်ဖတ်ဖို့ကလည်းခက်ခုနကပြောလို့ Google Translate တို့ပါဦးနဲ့ဘာသာပြန်ခိုင်းတော့ရတယ်ဒါပေမဲ့ဘာသာပြန်ပြီးသွားရင်လည်းကိုကသိချနားလည်မှာမဟုတ်တချို့ဖြစ်တတ်တယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်ခုနကကျွန်တော်ပြောသလိုပါပဲဓာတ်ပုံရိုက်လိုက်ပါဒါကတော့အကောင်းဆုံးနည်းပေါ့ဗျာဓာတ်ပုံရိုက်လိုက်တာအကောင်းဆုံးပါပဲနော်ဓာတ်ပုံရိုက်လိုက်ပါအဲ့စာပေါ့နော်မြင်ရသမျှအကုန်လုံးကျွန်တော်ဓာတ်ပုံရိုက်လိုက်ပါဓာတ်ပုံရပါပြီပေါ့နော်ကျွန်တော်ဓာတ်ပုံရပါပြီဒီဓာတ်ပုံစာနဲ့ပတ်သက်ပြီးဒီမှာပေါ့ဗျာနော်ဒါတော့အမှန်တမ်းပြောလို့ရှိရင်ဒါကျွန်တော်မျက်စိလာစစ်ခိုင်းတဲ့စေးစာပါနော်ကျွန်တော်မျက်စိလာစစ်ပါဆိုတဲ့ကျွန်တော်စေးစာပို့တာနော်အဲ့ဟာကိုခုနကတော့ကျွန်တော်ပြောသလိုပဲ Gemini နဲ့တော့၎င်းကို Pilot နဲ့တော့၎င်းမေးမယ်ပေါ့ဗျာနော်ကျွန်တော်ကဲပါကို Pilot အရင်ကို Pilot နဲ့ကျွန်တော်မေးကြည့်လိုက်မယ်ကျွန်တော်ဒီထဲမှာကို Pilot ရှိတယ်ထင်ပါတယ်ဟုတ်ကဲ့ရှိရနော်ကို Pilot ရှိတယ်အဲ့တော့ကျွန်တော်ကသူ့ကိုကျွန်တော်ကို Pilot နဲ့မေးမယ်ပေါ့ဗျာနော်ကို Pilot နဲ့မေးဆိုရင်ခုနကတော့ပြောသလိုပါပဲဒီက
အပေါင်းလက္ခဏာလေးကိုနှိပ်လိုက်ပါနှိပ်လိုက်လို့ရှိရင် photo ဆိုတာလေးပေါ်မယ်ပေါ့နော် photo ဆိုတာလေးကိုကျွန်တော်နှိပ်လိုက်မယ်နှိပ်လိုက်ရှိတော့ဓာတ်ပုံတွေပြမယ်ပေါ့ဗျာအဲ့ဓာတ်ပုံတွေမှာကျွန်တော်ဒီကိုဟာလေးကိုကျွန်တော်ယူလိုက်မယ်ဒီစာပါတဲ့ဟာလေးကိုယူလိုက်မယ်ပေါ့နော်ယူလိုက်ပြီးရင်ကျွန်တော်နှိပ်လိုက်မယ်တော့ဒီဟာလေးကိုသူကကောက်တင်လိုက်တော့ဗောဗျာသူတင်လိုက်တော့ဗောဒီပုံလေးဒီထဲမှာတင်လိုက်တော့ဗောနော်တင်ပြီးလို့ရှိရင်ကျွန်တော်ကဗာမီးမလဲဆိုတော့ဒီစာကိုဘာသာပြန်ပြီးဘာဆက်လုပ်ရမလဲပြောပါဆိုတော့နော်ဘာဆက်လုပ်ရမလဲပြောပြပါဘောနော်အဲ့လိုလေကျွန်တော်မီးလိုက်မှာနော်ဒီစာဘာသာပြန်ပြီးဘာဆက်လုပ်ရမလဲပြောပြပါဒါတော့ဘာသာပြန်ပြီးတော့နော်မကြခင်မျက်စိစစ်ဆေးဖို့အရေးကြီးပါတယ်ဒါမှသူကအဲ့ရတစ်ခုလုံးသူဘာသာပြန်ပြီးလေမသိရင်အသက်60ကျော်ပြီဆိုလို့ရှိရင်တဲ့ကျမကြီးအတွက် NHS ဆိုသွားပြီးတော့အလကားကုလို့ရပါတယ်ပေါ့ဗျာသူကဒီမှာစေးစာထဲမှာပါတဲ့ဟာတွေအကုန်လုံးကျွန်တော်တို့ပြောပြတယ်ပြောပြပြီးတဲ့အခါမှာဘာကြီးလုံးတင်လဲဆိုတော့ပြောပြတယ်ပြောပြရင်သင်ဘာဆက်လုပ်တင်လဲဆိုတော့တဲ့မျက်စိအကျိုးခံစားခွင့်ရရှိနိုင်လားမရှိနိုင်လားစစ်ဆေးရမယ်60ကျော်ပြီဆိုလို့စစ်ဆေးရင်မှာတဲ့ online ကနေပဲဖြစ်ဖြစ်တဲ့နော်မေးစရာရှိတာလေးမေးလို့ရပါတယ်ဗောနော်လူအပ်ရင်လေတဲ့ကျွန်တော်ကကူညီပေးပါမယ်တဲ့လူကျင်တာလေးရှိရင်ဆက်ပြောပါဗောနော်အဲ့ဒါမျိုးဗောနော်သူကဒါမျိုးကိုကစေးနဲ့ပတ်သက်တဲ့ဟာတို့ပါဆိုဥမာဗျာဒါမျိုးတွေအများကြုံရပါတယ်နော်နိုင်ငံခြားတို့မှာနေရဆိုလို့ရှိရင်ကိုကလည်းတက်ကြီးဗျာစာရီပါတွေကသူတို့လာတဲ့ရုံးစာတို့ပါတော့ဖတ်ရပြည့်ရလဲခက်တယ်နော်ဘာတွေရေးလို့ရေးထားမှလည်းမသိတဲ့အခါမျိုးကြလို့ရှိရင်အဲ့လိုမျိုးလုပ်လို့ရတယ်နော်အီးမေးလ်တို့ပါလို့လည်းတူတူပဲနော်တချို့ခါကျရင်ဗျာအီးမေးလ်ကလာတယ်ဗောနော်အီးမေးလ်ကိုကြည့်လိုက်တယ်ကျွန်တော်ဒီထဲမှာတော့ကျွန်တော်အီးမေးလ်ရှိလားမရှိလားကျွန်တော်ကြည့်လိုက်အောင်ဗျာတစ်ချက်လောက်အကေပြီးဗောနော်ရှိတယ်ဆိုလို့ရှိရင်ကျွန်တော်တစ်ခုလောက်နမူနာပြတယ်ဆိုလို့ရှိရင်ပြလို့ရပါတယ်လို့ပေါ့ဗျာဒီထဲမှာတော့ကျွန်တော်မှာအီးမေးလ်သိကိုကြီးကိုတာအီးမေးလ်မရှိတော့ကျွန်တော်ပြောလို့မရဘူးเนาะအဲ့လိုပဲကျွန်တော်တော်များများလောက်တက်ကြပါတယ်เนาะ screenshot ရိုက်လိုက်ပါကိုသိချင်တဲ့ဟာဥပမာဘောနော်ဘာတွေရေးထားမှမသိဘူးသိရမလားအီးမေးလ်လာတယ်အရှိကြီးပဲ screenshot တွေ3ခုလောက်ရိုက်3-4ခုလောက်ရိုက်ပြီးတော့အဲ့ဓာတ်ပုံတွေကိုထဲမှာအဲ့ Google Gemini မှာပဲဖြစ်ကိုပိုင်လုံးမှာပဲဖြစ်တင်ပြီးတော့သူတို့ဒါဟုတ်ဘာသာပြန်ပေးပါဘာဆက်လုပ်တင်လဲပြောပါဆိုလို့ရှိရင်သူတို့ကအဲ့ဒါကြီးတစ်ခုလုံးဖတ်ပြီးတော့ကျွန်တော်ဘာသာပြန်ပေးလိုက်နော်ဒါကတော့ဒီအကြောင်းအရာကိုပြောထားတာပါနော်ပြီးရင်ဘာဆက်လုပ်တင်လဲဆိုပြောတခါကြလို့ရှိရင်တော့ကောင်းတာလေးတစ်ခုပြောပြမယ်နော်အဲ့ဒါကတော့လူတိုင်းလည်းလက်ခံနိုင်ကြမှာထင်ပါတယ်အခုကာလတွေမှာအလိန်ကောက်တွေဒါများတယ်ကြားဖြန့်လို့တော့ဒါများတယ်ပေါ့နော်အဲ့လိုများတဲ့အခါမှာဒီဟာတွေကိုထိထိရောက်ကာကွယ်နိုင်တာက AI ပါနော် AI ကိုမေးလိုက်ပါသူတို့နော်ငါရှိကိုဒီစာလာတယ်ငါဘာလို့ရမလဲအစ်စ်လားသူ့လားမသိဘူးဆိုလို့ရှိရင်သူတို့ကပြောပြပါလိမ့်မယ်ဟာပတ်စံလေးပိုင်လွှဲဆိုဟာမလွှဲနဲ့နော်အဲ့ဒါမျိုးတွေပေါ့နော်အရေးကြီးတဲ့ဟာတွေသူတို့ပြောပြပါလိမ့်မယ်အဲ့တော့ကျွန်တော်တို့ဆိုလိုချင်တာကတော့ကိုဟာကိုလုံခြုံအောင်လဲ AI သုံးလို့ရပါတယ်သိချင်တာရှိလို့ရှိရင်လဲ AI သုံးလို့ရပါတယ်နော်ကိုကဘာသာစကားပဲမတတ်ဘူးဆိုတာမျိုးကြောက်စရာမလိုတော့ဘူးဘယ်နဲ့သွားပြပဲအာရပ်နိုင်ငံပဲသွားဂျပန်တရုတ်သွားကိုရီးယားသွားအတူတူပဲနော်ကိုကမသိလို့ရှိရင်menu မှာစားတော့ဆိုင်တွေပဲသွား menu လာလို့ရှိရင် menu ဓာတ်ပုံရိုက်ပြီးတော့ဘာသာပြန်ခိုင်းလို့လည်းရတယ်ဒါမှမဟုတ်ငါ့ကိုဒါဘာလဲဆိုတော့ပြောပြဘယ်ဟာမှားရင်ကောင်းမလဲပြောပြပါအဲ့ဒါလည်းရတယ်နော်ဘလို့မှပြဿနာမရှိဘူးနော်အဲ့တော့ကျွန်တော်လက်တွေ့သင်ခန်းစာလေးကတော့ဒီလောက်ပါပဲတိတ်လဲရှည်သွားမှာဆိုလို့လေဒီမှာပဲရက်လိုက်မယ်နောက်တစ်ပတ်ကျရင်ကျွန်တော်ဒီထက်ကောင်းတဲ့သင်ခန်းစာလေးတွေပေါ့ဗျာဒီထက်ပိုပြီးအသုံးဝင်တဲ့သင်ခန်းစာလေးတွေပေါ့နော်ကျွန်တော်သင်ပေးပါမယ်အားလုံးကျေးဇူးတင်ပါတယ်အဆုံးထိကြည့်ပေးတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်